န်တူခန်းကြီးရဲ့ပရမပဲရဲ့တရမြောက်ခန်းကြီးကိုကြည့်အောင်ပရမောဆုံးခန်းကြီးကအန်ဒရီတောင်းကလည်းတင်ခဲ့ဘူးတဲ့ခန်းကြီးလေးပဲပေါ့နော်အပေါ်ကဟာလေးကိုတစ်ပင်လို့မှတ်မယ်အောက်ကကျတော့တာမြစ်တွေဆိုင်လို့မှတ်မယ်အလွယ်မှတ်နည်းကတစ်ပင်တွေကိုမခုတ်ဖို့တာမြစ်တယ်ဆိုပြီးမှတ်လိုက်မယ်သူသုံးတဲ့စကားလုံးဒီကခင်းကြီးရူတာမြစ်ဒီခင်းရှိတာမြစ်ချင်းkin and စလိမ်မတောက်ရ gan ခင်ပြင်းပြင်းထန်ထန်တာမြစ်ချင်းခိုင်ခင်ဥပဒေအရတာမြစ်ချင်းဒီစကားလုံးကကြတော့ဘယ်ဘက်ကဟာမီးလို့မှတ်လိုက်မယ်ညာဘက်အပေါ်ကပတ်စံအိတ်အောက်ကဟာလေးကမြေကြီးခန်းကြီးပေါ့နော်အဲ့တော့မီးနဲ့မြေကြီးပေါ်ကပတ်စံအိတ်ကိုမီးရှို့တော့မီးကိုငွေတွေထွက်တယ်လို့မှတ်လိုက်မယ်သုံးတဲ့စကားလုံးကခဲမှုရီမီးကိုခဲမှုရီမီးကိုမွန်တော့ခဲမှုရူမီးကိုမွန်ဒီအန်တူစုမီကိုကောင်းတိုင်းခီဆူအန်ဂျိုစလိတ်တောက်ရနေရဒီခန်းကြီးကကြတော့၃ချက်ဆွဲထားတော့၃လို့မှတ်မယ်ပြီးအောက်ကသူ့ရဲ့အောက်ကလာလီရဲ့ညာဘက်ကဟာလေးအပေါ်ကဟာလေးကခတခဏခုလေးနဲ့သူတို့ခုလို့ပဲမှတ်လိုက်မယ်အဲ့တော့အလွယ်မဲ့ရရင်၃လကြာပြီးခုထီအောင်တိတ်ဆိတ်နေတယ်လို့မှတ်မယ်သုံးတဲ့စကားလုံးကရှီဇူကတိတ်ဆိတ်တော့ရှီဇူမာရူတိတ်ဆိတ်ဒီအန်စေဤငိမ့်သက်စွာနေသည်စေရှိထိုချေနေတန်းရဲနေခြင်းဂျိုးမြတ်ကိုတွေးပြန်ကြောမှကြီးဒီကန်းကြီးကကြောင့်အပေါ်ကဟာလေးကကြောင့်ခတာခဏခုနဲ့သူတော့အခုလို့မှတ်လိုက်မယ်ပြီးအမိုးလေးရဲ့နံပါတ်6လေးနဲ့သူတော့6လို့မှတ်လိုက်မယ်အဲ့တော့အခုအမိုးအောက်မှာ6မိနစ်နေရတာအန်ဒီရများတယ်လို့မှတ်လိုက်မယ်သုံးတဲ့စကားလုံးကအာဘူးနိုင်အန်ဒီရရှိတော့အာယာဝီအန်ဒီရရှိတော့စိတ်ပူခြင်းခိခံအန်ဒီရရှိတော့ခိခိဘေးအန်ဒီရခိနံအသက်အန်ဒီရရှိတော့ဘေးအန်ဒီရတဘာဝဘေးစာတီညာဘက်ကဟာလေးကအမိုးလို့လည်းမှတ်လို့ရဒါမှမဟုတ်လည်းခမောက်ဆောင်ထားတဲ့လူတစ်ယောက်ကအိတ်ကလေးကိုလွှဲထားရဲဆိုတဲ့ပုံစံမျိုးလေးမှတ်လို့လည်းရတယ်ပေါ့နော်အဲ့တော့ခမောက်ဆောင်ထားပြီးအိတ်လွှဲထားတဲ့လူလေးကအန်ဒီရများပြီးမတ်ဆောက်တဲ့ဘီနေရာကိုသွားတယ်လို့မှတ်လိုက်မယ်သုံးတဲ့စကားလုံးကခဲဝါရှိမတ်ဆောက်တော့ခိခံအန်ဒီရရှိတော့ဟိုခံအာမခံခန်းရှွန်းမတ်ဆောက်တော့နေရcan အကူမကောင်းတာဖြစ်မိပုံစံခံစားရပြီးစိတ်မအေးရခြင်းဒီခန်းကြီးရဲ့အန်ဒရီမှာလေးတင်မှုတယ်ဒီဘယ်ဘက်နဲ့ညာဘက်နဲ့ဟာလေးကိုဂေတကားလို့မှတ်လိုက်မယ်အလေရဟာလေးရဲ့ဟီတိုလူပုံစံလေးမှာနှစ်ချက်လီချက်ထားတော့လူ2ယောက်လို့မှတ်လိုက်မယ်ဂေတကားအောက်ကလူ2ယောက်ရဲ့ပတ်သက်ဆွနယ်မှုသုံးတဲ့စကားလုံးကကန်ဆူရူပတ်သက်သည်ခခဝါရူပတ်သက်ဆွနယ်သည်ကန်ရှင်းစိတ်ဝင်စားခြင်းကန်ခေဤပတ်သက်ဆွနယ်မှုဇေးကန်အကောက်ခွန်ဒီခန်းကြီးလေးအန်ဒရီခန်းကြီးလေးပဲပေါ့နော်ဘယ်ဘက်ကဟာကိုအီဆန်လို့မှတ်လိုက်မယ်ညာဘက်ကဟာအချီခန်းကြီးအဲ့တော့အီဆန်ကအချီတစ်လုံးရဲ့တာဝန်ခံဆိုပြီးမှတ်လိုက်မယ်သုံးတဲ့စကားလုံးကခခရီတာဝန်ခံခခဝါရုပတ်သက်သည့်အကျိုးတက်ရောက်စေသည့်ခခရီin တာဝန်ခံကန်ခေရှာသက်ဆိုင်သူရန်ခေဆက်ဆက်ပတ်သက်ခြင်းဒီစကားလုံးကကြတော့အပေါ်ဟာကိုတရားလေးလိုမှတ်မယ်ဘယ်ဘက်ကဟာရှိဒီအောက်ကဟာလေးကကြတော့နာမရဲ့ခန်းကြီးနဲ့တူတာလေးဆိုတော့တရားအောက်ကရေးတဲ့ကိုနာမည်ကကြသွားတယ်လို့မှတ်လိုက်မယ်သုံးတဲ့စကားလုံးကအိုချီရူအောက်တိုကြသည်အိုတိုဆူအောက်တိုကြစီသည်ရာကူဒိုင်ဆူရူဆာမဝဲကြသည်အချီတန်ရာကူစာပိုက်တစ်ပိုက်အဖြစ်အပျက်တစ်ခုတည်ငြိမ်ပြီးစီးခြင်းထန်ရာကူလိတ်ကြခြင်းလဲကြခြင်းဂေရာကူဆူရူကြာစင်ဒီအရေးအသွေးဇီနုံဒီစကားလုံးကကြောက်တုံးလေးကိုတူးနဲ့ထုနေတဲ့ပုံစံလိုမှတ်လိုက်မယ်ပေါ့နော်ကြောက်တုံးကိုထုရိုက်တီသုံးတဲ့စကားလုံးကအီရှိကြောက်တုံးကြောက်ခဲဟိုဆေခီယရနာပစ္စည်းအီဆေကီနီချိုဂဲတလုံးနဲ့ငှက်တကောင်ဖြစ်တီရာကုဆေခီကြောက်တုံးများကြခြင်းဂျီရှာကူတန်လိုက်တုံးဒီစကားလုံးကကြတော့ဒါလေးကိုကြတော့အတောင်လို့မှတ်လိုက်မယ်ပေါ့နော်အဲ့တော့အတောင်နှစ်ဖက်နဲ့ပြန်တန်းနေဆိုပြီးမှတ်လိုက်မယ်သုံးတဲ့စကားလုံးကတိုဘူးခုံပြန်သည်တိုဘူးတာစုထခုံသည်ခုံထွက်သည်ဟီကိုဂျိုလေရင်ကွင်းဒါလေးကဘယ်ဘက်ကမြင်းခန့်ကြီးရဲ့ညာဘက်ကအဓိကခန့်ကြီးရဲ့ပေါင်းထားတာဆိုတော့မြင်းတွေရဲ့အဓိကရနာဘိုးဆိုပြီးအလွယ်မှတ်လိုက်မယ်သုံးတဲ့စကားလုံးကချူရှာဂျိုကာပါကင်ဂျောချူမြဲဆောင်နေခြင်းချူစားရင်ထိုဒေတာသူစီလူခံရသူဝန်တန်း
ဒီစကားလုံးကဘယ်ဘက်က leg radical လေးရဲ့ညာဘက်ကကျတော့အမိုးလေးရဲ့မြေကြီးခန့်ကြီးလေးရဲ့အပေါက်ဟာလေးရဲ့ဆိုတော့ပေါင်းထားတာဆိုတော့လက်နဲ့အမိုးအောက်ကမြေကြီးအပေါက်ထဲအမိုက်တီဖြစ်တယ်လို့မှတ်လိုက်မယ်သုံးတဲ့စကားလုံးက suteru လွတ်ဖြစ်တီရှိရှာကိုညူဒရမနောက်ငါအောက်ကိုတုံညာဖြစ်ထားခြင်းဒီစကားလုံးလေးအတွင်းဘယ်ဘက်ကဟာကိုတွေ့ရင်လမ်းလို့မှတ်လိုက်မယ်ပြီးတော့ကိုတိုးမွန်ခန့်ကြီးကလေးခန့်ကြီးလေးလည်းပါတော့လမ်းမှာကလေးတွေကစားနေရလို့မှတ်လိုက်မယ်သုံးတဲ့စကားလုံးကအာဆိုးဘူးကစားသည်လဲသွားသည်အလေးလိုက်သည်ယူဝဲရေကစားခြင်းယူဝမ်ချီကစားခွင့်ဒီခန်းကြီးကရေခန်းကြီးလေးပေါ့နော်အဲ့ဒါလေးပါတော့ရေကူးနေကြတယ်လို့မှတ်လိုက်မယ်သုံးတဲ့စကားလုံးကအိုယိုကူရေကူးသည်စူရဲရေကူးကစားနီဖြိုးရေကူးပြိုင်ခြင်း